မင်္ဂလာပါခင်ဗျာ AV လ9ရက်တောက်ကြံမနေ့ခင်းအတွက်နောက်ဆုံးရသတင်းတွေကိုပြောပါမယ်ကျွန်တော်ဝီဖြူပါမြန်မာအနာသိန်းစစ်ကောင်စီထံငွေကြေးတွေမဝင်ရောက်စေဘူးဆိုတဲ့ရည်ရွယ်ချက်နဲ့စစ်ကောင်စီရဲ့ထိန်းချုပ်မှုကကြောက်ရွံ့နေတဲ့နိုင်ငံပိုင်မြန်မာကြောင်မြတ်လုပ်ငန်းအပေါ်အမေရိကန်ဗဏ္ဍာရေးဌာနကပိတ်ဆို့ကန့်သတ်မှုတွေချမှတ်လိုက်ပါတယ်ဒါဟာသမ္မတဂျိုးဘိုင်ဒန်ရဲ့အမေရိကန်အစိုးရကမြန်မာစစ်ကောင်စီပေါ်စီးပွားရေးရအရေးယူတံခတ်တာတွေထပ်ပြီးတိုးမြှင့်လှုပ်ဆောင်လာတာဖြစ်ပါတယ်မြန်မာစစ်တပ်ရဲ့ဝင်ငွေလက်ညှိုးရင်းမြစ်တွေကိုပိတ်ဆို့နိုင်ရေးအတွက်အမေရိကန်ဗဏ္ဍာရေးဌာနအနေနဲ့ဘလောက်အလေးထားလှုပ်ဆောင်နေသလဲဆိုတော့ကိုအခုလှုပ်ဆောင်ချက်တွေကမီးမောင်းထိုးပြနေတယ်ဆိုပြီးနိုင်ငံအခြားပိုင်ဆိုင်မှုတွေကိုထိန်းချုပ်ရေးရုံးရဲ့အကြီးအကဲ Miss Andrea Gekhi ကပြောပါတယ် Specially Designated Nationals SDN တို့အပီများတဲ့အမေရိကန်ကပြတ်မှတ်ထားအရေးယူတဲ့နိုင်ငံအစိုးရအဖွဲ့အစည်းလူပုဂ္ဂိုလ်တွေရဲ့စီရင်နေမြမကြောင့်မြေလုပ်ငန်းကိုပါထည့်သွင်းလိုက်တာဖြစ်ပါတယ်အာဏာသိမ်းစစ်ကောင်ဆောင်တွေကမကထလုပ်ပြီးနေပြည်တော်မှာကြောက်မြက်ပြပွဲလုပ်နေချိန်အမေရိကန်ဘက်ကအခုလိုအရေးယူလိုက်တာပါဒီမိုကရေစီလမ်းကြောင်းပေါ်ပြန်မတော်မချင်းမြန်မာစစ်ကောင်းဆောင်တွေကိုဆက်လက်ဖိအားပေးနေအောင်မယ်လို့အမေရိကန်နိုင်ငံသားဝင်ကြီးအန်ထိုနီဘလင်ကင်ကလည်းပြောပါတယ်အခုဆိုရင်စစ်ကောင်စီတပ်ဖွဲ့ဝင်တွေရဲ့လက်ချက်နဲ့နိုင်ငံအနှက်သေဆုံးသူအတိပြုထားနိုင်မှာမြတ်အနည်းဆုံး614ယောက်ရှိသွားပြီလို့နိုင်ငံရေးအကျဉ်းသားများကူညီစောင့်ရှောက်ရေးအဖွဲ့ AAPB ကထုတ်ပြန်ပါတယ်စစ်ကောင်စီတပ်ဖွဲ့ဝင်တွေကိုလက်လုတ်တနက်တွေရိုးရအမဲလိုက်တူမီတနက်တွေနဲ့အန်တုတွန်းလှန်နေခဲ့ကြတာကိုလည်းတမူးကလေးဒဇယ်ပင်လယ်ဘူးဂန်ကုန်းစတဲ့နယ်တွေတဝိုက်ပြီးခဲ့တဲ့ရက်ပိုင်းတွေအတွင်းတွေ့မြင်ခဲ့ရပါတယ်စစ်ကောင်စီတပ်ကလည်းဆက်တနက်တွေလက်ပစ်ဘုံတွေပါတုံးပြီးဖြုတ်ခွင်းခဲ့တာကြောင့်လူတွေအစုလိုက်အပြုံလိုက်ပေဆုံးခဲ့ရတယ်လို့ဒေသခံတွေကပြောကြပါတယ်လူလူရဲ့အန်တုမှုကိုဖြုတ်ခွင်းမှုရာဒဇယ်မှာဆိုရင်စစ်ထရက်ကားတွေလူအပြည့်နဲ့အနည်းဆုံး10စီးကျော်နေရာချခဲ့ပါတယ်အဲ့ဒီမှာတိုက်ခိုက်မှုတွေဟာမနစ်ကြာသာပရိနစ်မနစ်ပိုင်းအထိရှိခဲ့ပြီးလူလူဘက်ကအနည်းဆုံး17ယောက်ပေဆုံးခဲ့ပါတယ်။ဒဏ်ရာသူအယောက်20ဝန်းကျင်လည်းရှိတယ်လို့အဲဒီကလာတဲ့သတင်းတွေကဆိုပါတယ်။ဒဇယ်နဲ့အနီးနားကလေးမျိုးမှာဆိုရင်လေဒီရပိုင်းအတွင်းမှာပဲအနည်းဆုံးလူ12ယောက်စစ်ကောင်စီတပ်ဖွဲ့ဝင်တွေရဲ့လက်ချက်နဲ့ပေဆုံးခဲ့ပါတယ်။အာဏာသိမ်းစစ်ကောင်စီကသူတို့ဖမ်းထားတဲ့သတင်းတော့တွေကတချို့ကိုမနစ်အေဗီလာ၈ရက်နေ့ကြာသာပရိနစ်မှာရုံးထုတ်ပြီးတရားစွဲဆိုတာတွေလုပ်ပါတယ်။အင်းစိန်ထောင်ရင်းတရားရုံးမှာရုံးထုတ်ခံသူတွေရှိသလိုတချို့ကလည်းသက်ဆိုင်ရာမြို့နယ်တရားရုံးတွေမှာရုံးထုတ်ခဲ့တယ်လို့ BBC သတင်းတော့ကပြောပါတယ်။သူတို့ရဲ့အာမခံရှောက်ထားမှုတွေ၊ကျန်းမာရေးအခြေအနေတွေကြောင်းကိုဟင်းကိုဆိုးစူးစီးပြောပြထားပါတယ်။အာနာသိမ့်ပြီးနောက်ဖြစ်ပေါ်ခဲ့တဲ့ဆန္ဒပြသတင်းတွေကိုလိုက်လံရယူခဲ့ကြတဲ့မြန်မာနောင်သတင်းတောင်မက်ကေဇွန်တွေအလွတ်တန်းသတင်းတော့ကိုဆိုးရစာထွန်းတို့ကိုအင်းစိန်ထောင်အထွန်းကတရားရုံးမှာဒီကနေ့ရုံးထုတ်ခဲ့ပါတယ်။ဒီကနေ့ရုံးထုတ်မှာပဲသတင်းတော့တွေကိုအာမခံပေးတင်ကြောင်းအကျိုးဆောင်ရှင်းနေပါကရှောက်ထားခဲ့ပါတယ်။ပြီးခဲ့တဲ့ရုံးချိန်မှာတော့အာမခံပေးနိုင်ရည်သတင်းဌာနတွေကထောက်ခံချက်တွေသတင်းမီဒီယာကောင်စီကထောက်ခံချက်တွေကိုတင်သွင်းခဲ့တာလည်းဖြစ်ပါတယ်။အဲ့ဒီရှောက်ထားမှုအပေါ်တရားသူကြီးတွေကသူတို့ရဲ့စင်ကြင်တုံတရားပေါ်မူတည်ပြီးအာမခံပေးမပေးကိုဧပြီလ22ရက်နေ့မှာဆုံးဖြတ်မယ်လို့အကျိုးဆောင်ရှင်းနေဦးခင်မောင်မြေက BBC ကိုပြောပါတယ်။အဲ့လိုချက်တားခဲမှုအပေါ်အမကန်ရနိုင်ချိမရှိအခြေအနေနဲ့ပတ်သက်ပြီးဥက္ကမောင်မြင့် BBC ကိုပြောပြတာကဆွဲလိုက်တဲ့ဒီသတင်းတော့ဒီရတိုင်းစာတွေကိုကျွန်တော်ကူးယူပြီးကြည့်တဲ့အခါမှာအသတင်းတော့တွေကသတင်းယူနေတယ်ဒီဘက်ရဲတပ်ဖွဲ့ဘက်ကလည်းသတင်းယူတယ်ဆန္ဒပြတဲ့လူစုလူဝေးဘက်လည်းသတင်းယူတယ်အဲ့ဒီအချိန်မှာဒီလူစုလူဝေးကိုရဲကနေပြီးတော့မှအင်အားသုံးဖြိုခွဲတဲ့အခါမှာလူအုပ်ကပြီးတော့သတင်းသမားကိုပါရောပြီးတော့ဖမ်းဆီးမိတဲ့သဘောဖြစ်တယ်ဟိုသူ့ရတိုင်းစာတွေမှာဖတ်ကြည့်လိုက်ရင်လည်းသတင်းသမားတွေကသတင်းယူနေတယ်ဆိုတာလည်းပေါ်ပေါက်တယ်ပြီးရင်အဲ့ဒီသတင်းသမားတွေနဲ့အတူဖမ်းဆီးမိတဲ့ပစ္စည်းတွေထဲမှာလည်းသတင်းသမားတွေသုံးတဲ့ဓာတ်ပုံတို့ကင်မရာတို့လက်တော်တို့အကုန်လုံးစုံလင်ပါတဲ့အတွက်ဒါသတင်းရယူနေရင်ဖမ်းဆီးခံရတယ်ဆိုတာပေါ်ပေါက်နေတဲ့အတွက်ဒါတော့အခွင့်အလမ်းတစ်ခုရမယ်လို့ကျွန်တော်မျှော်လင့်ပါတယ်အလားတူနေပြည်တော်မှာအဖမ်းခံခဲ့ရတဲ့မြစိမသတင်းတောက်ဟောင်းကိုတန်းထိုက်အောင်ကိုလည်းဒီကနေ့မှာပဲသဘူတိတိမြို့နယ်တရားရုံးမှာရုံးထုတ်ခဲ့ပါတယ်။အဲဒီရုံးထုတ်မှာလည်းနိုင်ငံတော်အကြီးအကဲပြည်စင်မှုပုံမှန်905ကကြီနဲ့အမှုဖွင့်တရားစွဲဆိုခဲ့တယ်လို့ကိုတန်းထိုက်အောင်ဘက်ကကူညီပေးဖို့ကြိုးပမ်းနေတဲ့ရှင်းနေထံကသိရပါတယ်။ကိုတန်းထိုက်အောင်အကျိုးဆောင်အဖြစ်လျှောက်ထားခွင့်ရရှိပြီးမှသာဆွဆွချက်အသေးစိတ်ကိုသိရှိနိုင်မယ်လို့လည်းရှင်းနေဒေါ်နီနီဝင်းက BBC ကိုပြောပါတယ်။ချက်ပိုင်းဆိုင်ရာအထိကမှုကတော့မတွေ့ခဲ့ရအောင်ရှင်။သူ့ကိုတော့တည်စီရာကကနနာလေပြေးဖို့အချိန်ကသိနေရခဲ့လို့ရှင်။ဟိုသူညမသွားပြီးတော့မေးတဲ့အချိန်မှာ10မိနစ်လောက်ပဲပေါ့နော်စကားပြောဝင်ရတယ်။အဲပြီးတော့အရှုပ်ကားနေပြန်ခေါ်သွားရမယ်လို့တော့ဟာတာညမပြောခွင့်မရခဲ့ဘူးပေါ့နော်။ဒီသူကတော့ channel ဖြစ်စီရတာမရှိပါဘူးဖြင့် channel ကတော့သူဟိုပေါ့နော်အရင်ဘလို့စစ်ခဲ့တယ်မေးခဲ့တယ်အဲ့ဒါတွေတော့ညမတစ်ခုမှတော့မမေးခဲ့ရသေးဘူးရှင့်။မနေ့ကဆိုရင်ပသိမ်မြို့ကတန်တော်ဆင်းသတင်းဂျာနယ်ကသတင်းတော့တအူးကိုလည်းပုံမှန်905ကကြီးခါခွေစတဲ့ပုံမှန်တွေနဲ့မတ်လ9ရက်နေ့မှာရုံးထုတ်ကတရားစွဲတင်ခဲ့ပါသေးတယ်။အနာသိမ်းပြီးနောက်တနင်္ဂနွေလုံးမှာသတင်းသမား48ဦးဖမ်းဆီးခံခဲ့ရပြီးအဲ့ဒီထဲကမှအာမခံနဲ့ပြန်လွတ်သူက23ဦးရှိကအချင်းထောင်တွေထဲမှာဖမ်းဆီးခံထားရသူပေါင်းကတော့25ဦးထိရှိနေပါတယ်ခင်ဗျာတခါ2020ရွေးကောက်ပွဲအနိုင်ရဗပင်းမြမြို့နယ် NLD လွှတ်တော်ကိုယ်စားလှယ်ကိုစီသူမောင်ရဲ့ဖခင်ဦးပီတာကိုတမလို့ပေါ်အကြီးညိုပြည့်စုံမှုပုံမှန်905ကနဲ့အင်းစိန်ထောင်ထဲမှာ
ပြီးခဲ့တဲ့ဗုဒ္ဓဟူးနေ့အေပိလ9ရက်နေ့ကရုံးထုတ်ခဲ့တယ်လို့ကိုစီသူမောင်ကပြောပါတယ်။ဥပိဒါကိုမလ9ရက်နေ့ကလေးကစစ်ကောင်စီတပ်ဖွဲ့ဝင်တွေကရန်ကုန်လှိုင်မြို့နယ်နေအိမ်ထဲဝင်ရောက်စီးနင်းပြီးရိုက်နှက်ခေါ်ဆောင်သွားခဲ့ကြတာဖြစ်တယ်လို့ကိုရွေးကြုံရသူတွေကပြောထားပါတယ်။ကိုစီသူမောင်ကိုဖမ်းဖို့လာရှာရာကမတွေ့တဲ့အခါဖခင်ကိုခေါ်ဆောင်သွားတာဖြစ်ပါတယ်။အခုချိန်ထိမိသားစုနဲ့တွေ့ခွင့်မရှိပါဘူး။ကိုစီသူမောင် BBC ကိုပြောတာကအင်းညမှာထားရဆိုတာမသိရဘူးဘသူဖမ်းသွားရဆိုတာမသိရဘူးဒါပေမဲ့လို့လွန်ခဲ့တဲ့ရက်ပိုင်းကကြတော့မှအင်းစိန်ထောင်ရဲ့အထူးတရားဝင်နဲ့သူရုံးထုတ်တယ်ပုံမှန်ငါကကာကြီးနဲ့ရုံးထုတ်တယ်မသိရဘူးကျွန်တော်တို့ကရှေ့နေဒီဘာတွေနဲ့ဒါဒီနာမည်ကိုအပ်ထားလို့ဒါကျွန်တော်တို့ကသိရတာဒီလူနာမည်နဲ့ရှေ့နေပါပါတင်နေပါအင်းစိန်ထောင်ကဖမ်းလာသလားစစ်ကြောရေးတခုခုမှပဲညှဉ်းပန်းနှိပ်စက်နေသလားဆိုတာကျွန်တော်တို့ဆိုးရည်နေအခုဟိုလွန်ခဲ့တဲ့ရက်ကတော့အနည်းရတော့ဟိုရုံးထုတ်တယ်တီးရဲကျမ်းမာကြီးအခြေအနေကတော့အဖေအင်းစိန်ထောင်ထဲရောက်သွားတဲ့အခါမှာသူ့ခေါင်းကိုဒီတနက်တင်နေပိုင်းနဲ့ထုတာတော့သူ့ခေါင်းတိရတန်ရရတာလေရတာတော့ထောင်ပူရမှာပဲထောင်ဆီအောင်ဝင်လာရောက်ကြည့်ရှုတာမျိုးရှိတယ်အဲ့လိုမျိုးအခြေအနေတော့ရှိရတော့ဖိုင်တက်တာပါတယ်ပြောရတာအခုကကျွန်တော်အဖေကပုံမှန်ကငါကကြီးကိုကျွန်တော်မပြောလို့တော့ဘာမှတက်မတော်အကြီးမျိုးပြက်စီမှုဘာမှညာမှုဒါအဲ့တော့ဒီမိုကရေစီရေးအတွက်တောင်းဆိုတိုက်ပွဲဝင်နေသူတွေအားလုံးတက်ချင်တဲ့ပုံမှန်တက်နေတာဆိုတော့ကျွန်တော်တို့ကဒီစစ်အုပ်ချုပ်ရေးအောက်မှာစီးနဲ့တရားစီရင်ယူတယ်။ဒီတရားစီရင်အောက်မှာတော့ကျွန်တော်မျှတမှုရှာဖွေမှာမဟုတ်ဘူး။ကျွန်တော်တို့တို့ရှေ့နေရှေ့ရဒီနဲ့ငှားရတယ်ဆိုတာကလည်းတရားမျှတမှုရှာဖွေမှုငှားရတာမဟုတ်ဘူး။ဒါကဘာလဲဆိုတော့မိသားစုနဲ့တရားဝင်ဆက်သွယ်နိုင်တဲ့လမ်းကြောင်းဒီနည်းလမ်းမရှိလေကျွန်တော်တို့မှာ။အဲ့ဒီတော့ကျွန်တော်တို့ကြမ်းမာသလားသူတို့ဘာတွေအခက်အခဲတွေရှိနေလဲဆိုတဲ့ဟာမျိုးပဲကျွန်တော်တို့ကပြောတာ။ဥပဒေပညာရှင်တွေကတော့ဥပဒေသမားတွေကတော့သူတို့ဥပဒေနည်းလမ်းရဆက်ပြီးတော့တရားခွင်မှာသူတို့ကျူးပန်းကောင်းကျူးပန်းနိုင်မယ်။ကျွန်တော်အနေနဲ့ပြောတာကျွန်တော်တို့ကတော့ဒီစီအုပ်ချုပ်ရေးအောက်ကတရားစီရင်အောင်မှာတရားမျှတမှုရှာဖွေမှာမဟုတ်ဘူး။အဲ့ဒီတရားမျှတမှုကဒီမိုကရေစီစီအာဏာရှင်စန့်ကျင်ရေးအောင်မြင်မှုအတွက်ဆက်ပြီးကြိုးစားရုံးဝန်ခြင်းရတာလေ။ကျွန်တော်တို့အတွက်တရားမျှတမှုရှာဖွေခြင်းဖြစ်တယ်။အနတ်တန်တွေအတန်ကြာတိတ်နေခဲ့တဲ့ကချင်မှာမြန်မာစစ်တပ်ရဲ့တကြောပြန်အာဏာသိမ်းမှုပေါ်ပေါက်လာပြီးနောက်ပိုင်းကချင်လက်နက်ကိုင် KIA နဲ့စစ်ကောင်စီတပ်တွေကြားအခုရပိုင်တွေအတွင်းမှာပဲတိုက်ပွဲတွေခက်ဆစ်ဆိတ်ပြန်ဖြစ်လာပါတယ်စစ်ကောင်စီတပ်တွေကလုံခြုံရေးအကြောင်းပြချက်နဲ့ခရီးရန်ဖျားချောင်းတွေလိုဘာသာရေးအဆောက်အအုံတွေရှောင်းတခင်စီးနှစ်ရှာဖွေတာမျိုးတွေမြစ်ကြီးနားနဲ့မွန်းကြီးမြို့တွေမှာပြစ်လုနေကြတယ်ဆိုပြီးအဲ့ဒီကလာတဲ့သတင်းတွေကဆိုပါတယ်မြစ်ကြီးနားမြို့ပေါ်တချို့ရက်ွက်တွေမှာဆိုရင်အဲစရင်တိန်တဲ့တိန်စင်းလိုက်စစ်နေတယ်လို့လည်းဒေသခံတွေကပြောကြပါတယ်မြို့ပေါ်ဆန္ဒပြပွဲတွေအကြမ်းဖက်ဖြူခွဲခံနေရပြီးအရက်သားတွေပြစ်မှတ်ထားခံနေရတဲ့လက်ရှိအခြေအနေပေါ် KIA အနေနဲ့ဘယ်လိုသဘောထားရပ်တည်မှုရှိပါလဲလက်ရှိဒေသတွင်းစစ်ရေးအခြေအနေကရောဘယ်လိုဥတည်နေပါလဲ KIA ပြောခွင့်ရဘုံမွေးတော်ဘူးကိုမဆက်နောက်ပဲမေးမြန်းထားပါတယ်ဆန်ဒီမြောက်ဘက်ပေါ်တော့ကျွန်တော်တို့ KO ရဲ့တက်မခါ6ဘက်မှာဒီနေ့လက်တိုက်ပွဲကြည့်တယ်သူရှိနေတဲ့မှာကတော့တိုက်ပွဲကြည့်ပြီးပြည်ထောင်တမ်းတိုက်ပွဲကြီးတော့မရှိဘူးဒါပေမဲ့ကြောက်ချာတိုက်ပွဲကြီးစီးတူကြီးတိုက်ပွဲကြီးအဲ့တော့တော်တော်များများနေရာမှာဖတ်စစ်စစ်လောက်ရှိပါတယ်ဒါပေမဲ့စီးရဲနဲ့ပဲပြောမှဆိုလို့ရှိရင်တော့တိုက်ပွဲကတော့ပြန်ဖြစ်လာနိုင်တဲ့နေရာလောက်တော့ရှိပါတယ်အလုံးကတော့ဒီအနေထားတဲ့နေရာနဲ့အပြည့်ပါတယ်သူတို့လက်သာဌာနဆိုရင်ပြစ်မဝေးတဲ့နေရာပေါ့နော်အလောပုံသက်ခံတော့ကျော်တို့ဖူးစစ်စင်တာရှိခဲ့ပါတယ်။ဒါနဲ့နေရာမှာတော့ဒီမှာသူတို့ရဲ့သက်ခံကြီးတွေကိုကျော်တို့ဝင်ကြည့်တာလည်းမရှိပါဘူး။တပ်တော်ပြက်ကနဲ့လည်းဒီဝင်ကြည့်တာလည်းမရှိပါဘူး။အချင်းချင်းတွေကမြို့တွေပေါ်မှာဖျားဆောင်နေကိုမြားဘက်ဝင်စည်းတာတို့ဒီမြို့တွေပေါ်မှာတကောင်ချင်းစစ်ပြီးတော့တိန်တက်ဆင်းလိုက်ပြီးတော့ရှောက်ွေးစစ်ဆေးမှုတွေလုပ်နေတယ်ပေါ့နော်။ဒါတွေကဘာကြောင့်လုပ်တယ်လို့ထင်လဲ။အဲ့ဒါကတော့ကျွန်တော်ရှင်းတာတော့ပေါ့နော်သူတို့လည်းသူတို့ကိုထောက်ခံတဲ့လူသူတို့ကိုဆန့်ကျင်တဲ့လူတွေနောက်သူတို့မြို့သွေးမှာလည်းဒီကျွန်တော်တို့အပြင်ကဥပမာကျွန်တော်တို့ KO ဒီဓမ္မမုတ်ပချာတိုင်းကြလည်းနဲ့ကဲဖြစ်ပြီးများဥပမာလားပေါ့နော်သူလည်းသူ့မြင့်တဲ့စိတ်နဲ့ဒီစိတ်တယ်လို့ကျွန်တော်တော့ပြင်ပါတယ်ဓမ္မမုတ်လို့ရှိလဲသူတို့လူကိုသူတို့ပြန်လို့မှစိတ်တဲ့သဘောနဲ့အစည်းအဝေးတလည်းဖြစ်နိုင်ပါတယ်အဲ့လိုလူတို့အပေါ်မှာနှိမ့်သင်းမှန်းမှုတွေခိနှိုင်းမှုတွေလုပ်နေတဲ့အပေါ်မှာ KIA ကိုအနေနဲ့ဗာမှန်းပြောလို့လဲရှင်ကျွန်တော်တို့ KO ကအမေတန်းပြောနေတာဒီလိုလူစုကိုကြမ်းတက်တဲ့ဒီနဲ့ခုလိုမျိုးထူခွဲတာတော့လုပ်ဖို့လဲကျွန်တော်တို့ထုတ်ပြန်ကြေညာချက်လဲထုတ်ထားပြီးသားဖြစ်ပါလေဒီ PCG ကလည်းဆင့်လဲကျွန်တော်တို့ကတော့မပခကိုလည်းပြောထားပြီးသားဖြစ်ပါလေခုလည်းပဲဒီလိုလူစုကိုခုလိုမျိုးတက်ချက်တာဒီအကျန်းသက်ချူခွဲတာဒီကတော့မလုပ်ကြတဲ့အရာဖြစ်တယ်လို့ကျွန်တော်ကတော့ဆုံးချပါပဲဒီဒုစစ်ကိုသုံးသပ်ဖို့ကတော့ခုလိုမျိုးစိတ်ရဲနဲ့ဖြစ်ခြင်းနဲ့ဒီကတော့ဘယ်နည်းနဲ့မှမဖြစ်ချင်နိုင်ဘူးလို့ကျွန်တော်ကတော့သုံးသပ်ပါတယ်ဒီအေးချမ်းတဲ့ရင်းချမ်းတဲ့အနည်းနဲ့တိုက်ပြီးဆွေးနွေးတဲ့ဒီနည်းမှသာလေဒီဒုစစ်ဒီကိုဒီပဋိပက္ခတွေကိုဖြစ်ရှိနိုင်တယ်လို့ကျွန်တော်ကတော့ယူကြည်ပါတယ်ပေါ်ထားရလို့ရှိပါတယ်ခင်ဗျစစ်တပ်ကအာဏာသိမ်းနဲ့အစမှာပဲငြင်းငြင်းလန်းစင်ကိုဆက်သွားမယ်လို့ပြောထားတာရှိတယ်ပေါ့နော်ဆိုတော့အခုရှေ့ဆက်ပြီးတော့ငြင်းငြင်းဆွေးနွေးပွဲကို
ဖြစ်ကြလာမယ်ဆိုရင်ရောစစ်တပ်ရဲ့ကမ်းလှမ်းမှုကို KIO အနေနဲ့လက်ခံမှုရှိသလားသူတို့ကငြင်းငြင်းရေးအတွက်ဆွေးနွေးဖို့ခေါ်ရင်သွားဖို့ရှိလားရှင်ငင်းချမ်းရဲ့လမ်းစဉ်နဲ့ဖြစ်ကုန်မယ်ဆိုလို့ရှိရင်တော့လက်ခံဖို့တော့ရှိပါတယ်ဒါပေမဲ့လက်တွေ့တိုင်းကတော့အခုလိုမျိုးဆရာတော့လူချင်းတွေ့ဖို့ကိစ္စတွေနောက်အခုလိုမျိုးမြို့တွင်းမှာလည်းပုံမှန်ရှုပ်ထွေးနေတဲ့အနေအထားဆိုလို့ရှိရင်တော့ကျွန်တော်ကေဝအနေနဲ့လည်းအဲ့ဒီကိစ္စတွေတော့လက်တွေ့အကောင့်ကိုတော့အဖြစ်ချင်းရှိတယ်လို့ကျွန်တော်ထင်ပါတယ်ဒါပေမဲ့အဲ့ဒါနဲ့ပတ်သက်လို့တော့ဒီအဓိကတာဝန်ယူထားတဲ့ကျွန်တော်ရဲ့ဖွဲ့စည်းပြီးကော်မတီတွေလည်းရှိပါတယ်သူကဘယ်လိုစီစဉ်တယ်ဆိုတာကိုတော့ကျွန်တော်လည်းပြောလို့တော့မရဘူးခင်ဗျာဒါကပြီးခဲ့တဲ့မလ၈ရက်နေ့တုန်းကမြကျင်းနာအောင်နှင်းအရမှာစစ်ကောင်စီတပ်ဖွဲ့ဝင်တွေရဲ့လက်ချက်နဲ့ဥကောင်းတနက်တန်ရရရတေဆုံးခဲ့သူနှစ်ယောက်ဖြစ်တဲ့ဥချိုတန်းနဲ့ကိုစင်မင်းထက်တို့ွယ်လွန်ချင်းတလားပြည့်အောင်းမေွယ်တပိတ်ကို AB 10ရက်နေ့မနေ့တုန်းကမြကျင်းနာဒုက္ခရောင်ရက်ွက်ထဲမှာပြုတ်လုခဲ့ပါတယ်ပင်မတပိတ်စစ်ကြောင်းကသူတွေကျောင်းသားတမကဝင်လူငယ်တွေဟာဝန်ထမ်းချင်းအထိတ်မဲ့အနေနဲ့အင်ကြီးအနေကြောင့်တွေကိုဝတ်ဆင်ပြီးတေဆုံးသူတွေရဲ့ပုံတွေကိုကင်ဆောင်ထားရင်သာလမ်းလျှောက်ဆန္ဒပြခဲ့ကြပါတယ်ကိုတိုင်ပတ်ဝန်းတဲ့လူငယ်တယောက် BBC ကိုပြောတာကကျုပ်ခွေးရတော့မခံရဘူးเนาะဒါပေမဲ့ဟိုကလာလာတော့ရှိတယ်ဒါပေမဲ့ကျွန်တော်တို့ပြုတ်ခွေးမခံရခင်ကျွန်တော်တို့ပြန်ပြီးတော့ဟိုလူစုခွဲလိုက်တာပေါ့အဆက်အသွယ်အားလုံးလည်းကျွန်တော်တို့လူငယ်အကောင်းဆုံးလုပ်နိုင်ခဲ့တယ်ပေါ့နော်အလူရေကကျွန်တော်100လောက်ရှိနေတယ်100လောက်ရှိနေအစတာကတော့ကျွန်တော်တို့ဟို90လောက်နဲ့စတာပေါ့နော်ဒါပေမဲ့ကြားမှာပြန်ပြီးတော့ဝင်းရံလာတဲ့လူငယ်ဟိုဒီပြန်ပေါင်းတော့ကျွန်တော်တို့လူငယ်100လောက်ရှိမယ်ဟိုလူငယ်ကကျွန်တော်တမကလူငယ်ကြီးဟိုဥချနာဂျန်ဆက် group ပေါ့နော်ဂျန်ဆက်ဘက်ကသူတွေပြီးရင်ဒီဒီမှာတပိတ်စစ်ကြောင်းကဲလုံလုံရေပေါ့အလုံးပေါင်းပြီးတော့ကျွန်တော်လောက်တာဖြစ်ပါတယ်ကျွန်တော်ဒီမန်ချက်ကတော့ကျွန်တော်တို့ကဒီအာနာရှင်စနစ်ပေါ့နော်ဒီအာနာရှင်စနစ်ကဟိုမပြတ်မချင်းကျွန်တော်လောက်သွားဖို့ကျွန်တော်စိတ်ထဲမှာကျွန်တော်အသေးစံချပြီးတာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ကဒီဟိုအာနာရှင်စနစ်ကိုလိုချင်တော့ကျွန်တော်လူလူငယ်ဟိုမြန်မာပြည်ပြည်သားတွေအလုံးလူချင်တယ်ဒီမိုကရေစီလည်းလူချင်တယ်ကျွန်တော်အဲ့ဒါမရမချင်တော့ကျွန်တော်ပိုက်သွားမှာပေါ့နော်အဆုံးအဆုံးကြည့်ဒီလိုပဲမြန်မာထားပါတယ် BBC ပရိသတ်များခင်ဗျာအခုလိုနောက်ဆုံးရသတင်းတွေကို bbcburmese.comInternet website ဆာမျက်နှာမှာလည်းတိုက်ရိုက်ထုတ်လွှင့်တင်ဆက်ပေးနေပါတယ် BBC မြန်မာပိုင်းရဲ့သတင်းတွေကို Facebook, YouTube နဲ့ Instagram တို့လို Social Media Platform အမျိုးစုံကနေလည်းရရှိနိုင်ပါတယ် BBC ကိုဆက်သွယ်ခြင်းရင် bbcburmese@gmail.com ကို email တွေရေးသားပို့နိုင်ပါတယ်